အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဆွေးနွေးမယ့်အကြောင်းအရာ Border Gateway Protocol ဆိုတဲ့ BGP Protocol အကြောင်းတော့ဆွေးနွေးမှာဖြစ်ပါတယ်နော် BGP ကတော့ကျွန်တော် routing protocol မှာအရေးကြီးဆုံး protocol တစ်ခုအနေနဲ့ကျွန်တော်သတ်မှတ်လို့ရတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီက global internet ကြီးပုံမှာကျွန်တော်တရားနဲ့ organization တွေတစ်ခုနဲ့တစ်ခု ISP တွေတစ်ခုနဲ့တစ်ခုနိုင်ငံတွေတစ်နိုင်ငံနဲ့တစ်နိုင်ငံချိတ်ဆက်ပြီးတော့ကျွန်တော် network တွေကွန်ရက်တွေမိနေတာဟာဒီ BGP protocol ကိုသုံးတဲ့အတွက်ကြောင့်ချိတ်ဆက်လို့ရနေအောင်နော်BGP ကတော့ကျွန်တော် EGP အနံ့တစ်ခု ACUI Gateway Protocol အနံ့တစ်ခုဖြစ်ပါတယ်EGP မှာတော့ BGP တစ်ခုပဲရှိအောင်နော် Interior Gateway Protocol ဖြစ်တဲ့ RIME တို့ OSPF တို့ EIGR တို့စတာတွေကတော့ကျွန်တော် IGP တွေဖြစ်ပါတယ် BGP ကတော့ ACUI Gateway Protocol အနံ့ဖြစ်ပါတယ် BGP ကကျတော့ကျွန်တော် link state ကိုdistance vector လိုမျိုး protocol တော့မဟုတ်ဘူးသူကကျတော့ဒီလမ်းကြောင်းတွေပေါ်အခြေခံပြီးတော့ဒီကွန်ရက်တွေကိုချိတ်ဆက်တာဖြစ်တဲ့အတွက်ကြောင့်မို့လို့ပတ်ပတ်တာ protocol လို့ကျွန်တော်ပြောလို့ရပါတယ်ပြီးတော့standard လောက်ထားတာပေါ့နော်ပြောမှဆိုရင်ကျွန်တော် banner တိုင်းကနေဒီ protocol ကိုကျွန်တော် network interface တွေမှာထည့်ပြီးသင်ပြီးတော့အသုံးပြုလို့ရပါတယ်ဟုတ်အဓိကတော့ကျွန်တော် neighbor relationship ဖြစ်ဖို့လို့ပါလို့ BGP ကိုတုံးတဲ့ခါကျရင်ကျွန်တော် reachability ကိုဦးစားပေးပြီးတော့ BGP ကချိတ်ဆက်တာဖြစ်ပါတယ်ပြီးတော့အဓိကတော့ကျွန်တော် internet ပေါ်မှာအသုံးပြုဖို့လည်းကျွန်တော်ရည်ညွှန်းတာပေါ့နော်Border Gateway Protocol ကိုတကယ်ကိုကဒီ internet ပေါ်မှာပြောမှဆိုရင် BGP route ပေါင်းကျွန်တော်9သိန်းကြီးလောက်ဖြစ်နေပေါ့နော်အဲ့ဒီအချက်လက်တွေကိုကျွန်တော်သွားပြီးလေ့လာခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ဘေးညာဘက်ဘေးမှာပြတာလေ UI အောင်းကိုတွားကြည့်လို့ရပါတယ် HTTP BGP Border Route Domain မှာကျွန်တော်သွားပြီးလေ့လာကြည့်လို့ရပါတော့IMV4 တွေ IMV6 တွေကျွန်တော် BGP နဲ့ပတ်သက်တဲ့အချက်လက်တွေကိုသွားလေ့လာလို့ရပါနော်BGP ကတော့သူ့ကိုယ် protocol message နဲ့တုံးပြီးတော့ information တွေကို play ကြပါတော့ထောင်းနိုင်မှာတော့ routing protocol ရဲ့ထောင်းနိုင်မှာBGP ကိုသုံးယူလာတဲ့ဒီ neighbor router ရဲ့ချင်းချင်းကိုကျွန်တော် BGP peer ဒါမှမဟုတ် BGP neighbor ဆိုပြီးကျွန်တော်ခေါ်ဆိုကြပါတယ် EIGR neighbor တော့ခေါ်လို့မျိုးเนาะဒါ BGP peer BGP neighbor ကိုကျွန်တော်ခေါ်ကြပါ router တွေခုနဲ့ခုကိုကျွန်တော်ကက်လျက်ဒီ BGP protocol ကိုသုံးပြီးတော့ချိတ်ဆက်တဲ့အခါမှာ BGP peer ဆိုတဲ့စကားလုံးသုံးကြပါတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်BGP ကဒီစမြင့်ဘာကိုသုံးတာလဲဆိုတော့ BGP ကကျွန်တော်autonomous system နဲ့မှာတုံးတော့EIGR အနေနဲ့ဆင်တော့ဒါပေမဲ့ EIGR ပဲတော့ပြီးတော့internet gateway protocol indirect gateway protocol တခုဖြစ်တဲ့အတွက်ကြောင့်ကျွန်တော်ပြောမှဆိုရင်neighbor တစ်ခုဖြစ်ဖို့ဆိုလို့ရှိရင် AS number 2မှာလောက်တော့ပေါ့နော် BGP ကကျတော့ကျွန်တော် AS number 2ပြီးတော့ကျွန်တော်ချိတ်ဆက်လို့ရတယ် AS number မတူဘဲနေနဲ့ကျွန်တော်ချိတ်ဆက်လို့ရအောင်နော်ဒီက network တွေခွဲကြဖို့ routing တွေကိုကာကွယ်ပေးဖို့အတွက်ကျွန်တော်AS number ရင်းနဲ့ BGP ကို run ကြတာဖြစ်ပါတယ်နော် BGP ကိုကျွန်တော်ကတစ်ဖက် router မှာပုံမှန်ပြတာလိုပဲ AS number 1ထားပြီးရတယ်နောက်တစ်ဖက် router မှာ AS number 2ထားတယ်ဒါပေမဲ့ AS number ချင်းမတူဘူးမြင်ကျွန်တော် BGP ကိုသုံးမယ်ဆိုလို့ရှိရင်ကျွန်တော်routing protocol တွေကိုချိတ်ဆက်ပြီးတော့ network တွေချိတ်ဆက်ရမှာဖြစ်ပါနော်EIGR ပြီးမှဆို AS number သုံးမယ်ကျွန်တော်တစ်ဖက်နဲ့တစ်ဖက် AS number 2မှာကျွန်တော် neighbor ဖြစ်ပြီးတော့ routing information တွေ play ကြမျိုးပေါ့နော်ဒါပေမဲ့ BGP ကတော့သူက ACUI အနေနဲ့လည်းသုံးနေရတယ်ကျွန်တော် India အနေနဲ့လည်းသုံးနေရပါနော်BGP ကိုသုံးတော့ဒီနှစ်မျိုးသုံးနေရတယ် ASN နဲ့Border Gateway Protocol လာလို့ရှိရင် Internet Gateway Protocol လာစတဲ့ဟာတွေသုံးနေရနော်အထူးသဖြင့်ACUI BGP မှာတော့ ASN နဲ့ BGP မှာတော့ကျွန်တော်internet ပေါ်မှာသုံးတာများတယ်နော်။ ISP က AS number တစ်ခုသုံးနေတယ်နော် ISP က AS number တစ်ခုနဲ့ကျွန်တော်ချိတ်ဆက်ကြတယ်နော်အဲ့လိုမျိုးပေါ့။ပြောမှဆိုရင်အဖွဲ့အစည်းတစ်ခုက AS number internet ပေါ်မှာကျွန်တော် globally routing table နဲ့ချိတ်ဆက်ပြီးတော့ internet ပေါ်မှာသုံးမယ်ဆိုလို့ရှိရင် organization တွေ ISP တွေက AS number တစ်ခုနဲ့တူညီလို့မရဘူးနော်။ IMV4 လို့ပဲကျွန်တော်ကိုယ်ပိုင် AS number တွေဝယ်ယူပြီးတော့တရားဝင်ရော routing တွေချိတ်ဆက်ကြပြီးတော့ကျွန်တော် network တွေချိတ်ဆက်ကြမှာဖြစ်ပါတယ်နော်။ပြောမှဆိုရင်ကျွန်တော် globally ဒီ internet ပေါ်မှာသုံးနေရတာEBGP ကိုသုံးပြီးတော့ကို organization နဲ့မှာပဲချိတ်ဆက်မယ်ဆိုလို့ရှိရင်တော့ကျွန်တော် IMVGP ကိုသုံးနေရပါ internet BGP ကိုသုံးနေရတယ်ဒါပေမဲ့ EBGP ကတော့ကျွန်တော် AD number administrative distance number 20ပေါ့နော်internet BGP IMVGP က administrative distance number 200ပေါ့နော်ပြောမှဆိုရင် IMVGP ကကျွန်တော်ကဒီအဖွဲ့အစည်းတစ်ခုအတွင်းမှာကျွန်တော်routing လုပ်တဲ့အခါမှာကျွန်တော်သုံးနေEBGP ကကျွန်တော် organization တွေတစ်ခုနဲ့တစ်ခု ISP တွေတစ်ခုနဲ့တစ်ခု organization ISP နဲ့စတဲ့ဒီကွန်ရက်တွေချိတ်ဆက်တဲ့အခါမှာကျွန်တော်ကိုယ်ပိုင် AS number နဲ့ run ရတာဖြစ်ပါနော်ဒီပုံမှာလည်းကျွန်တော် ISP ထဲမှာရှိတဲ့ဒီ router တွေကကျွန်တော် IBGP ကိုသုံးပြီး customer နဲ့ချိတ်ဆက်မယ်နောက်တခြား ISP နဲ့ချိတ်ဆက်မယ်ဆိုရင် EBGP ကိုသုံးအောင်နော်ကိုယ်ပိုင် AS number နဲ့BGP ကကျွန်တော် path attribute ပေါ့နော် metric နဲ့မတွက်တော့ဒီ link ကိုကျွန်တော် path attribute တွေသုံးပြီးကျွန်တော်တွက်ချက်ပြီးတော့ဒီ route လမ်းကြောင်းကိုရွေးချယ်ပြီးတော့သွားကြတာပေါ့နော်
best route ကို best selection ပေါ်မှာမူတည်ပြီးတော့အသုံးပြုရအောင်နော် best selection သုံးပြီးတဲ့အခါမှာကျွန်တော်ဒီ AS မတည်ဘူးဒီ route တွေထဲမှာထည့်သွင်းသုံးပြီးသွားတာဖြစ်ပါတယ် okay အဲ့ဒါဆိုရင်ကျွန်တော်တို့ BGP ကိုအသုံးပြုတဲ့ကျွန်တော်တို့ design လေးကိုထပ်ပြီးလေ့လာကြအောင် BGP ကဒီပုံမှန်ဆိုလို့ရှိရင်ကျွန်တော် ISP ကနေပြီးတော့ဒီ enterprise ကဒီကိုယ့်ရဲ့ဒီ network ကိုဒီ globally internet ပေါ်မှာချိတ်ဆက်သုံးပြီးရနော်ကျွန်တော် ISP နဲ့ချိတ်လိုက်တယ်ဒါမဲ့ one single link ပဲနော် single link ပေါ်မှာချိတ်ဆက်တဲ့အခါကျတော့ကျွန်တော် single home ဆိုပြီးကျွန်တော်ခေါ်ကြတယ်တကယ်ကိုကဒီ ISP နဲ့ချိတ်ထားတဲ့ link ကနေပြီးတော့ဒီ line က down မှမရှိကျန်တဲ့ line က back line မရှိဘူးအဲ့လိုမျိုးload balancing mode နဲ့ကျွန်တော်တုံးနေတဲ့အခါမှာ dual home ဆိုတဲ့ design နဲ့ကျွန်တော်တုံးပြနေနော်ဒုတိယပုံလေးမှာကျွန်တော်လေ့လာကြည့်နိုင်ပါတယ်ပြီးတော့လို့ရှိရင်ကျွန်တော်ကကိုက dual home သုံးတာဟုတ်ပြီနော်ဟို line ဒါပေမဲ့ line က ISP တခုရဲ့အနေပြီးယူလိုက်တဲ့အတွက်ကြောင့် ISP ကတခုဖြစ်သွားလို့ရှိရင်ကျွန်တော်တို့ရဲ့ network ကြီးကဒီဘယ်လိုပြောမလဲခဏတော့ down အောင်ဖြစ်ပါနော်အဲ့တော့ဘယ်လိုလုပ်လဲဆိုတော့နောက် design တစ်ခုမှာကျွန်တော် ISP တစ်ခုကနေ link ယူလိုက်ပြီးတော့ဒါကိုကျွန်တော်က BGP network ချိတ်ဆက်လိုက်တယ်အဲ့တော့ဒါပေမဲ့တခုရှိတာကျွန်တော်ကဒါကိုဘယ်လိုခေါ်လဲ single multi home ခေါ်တော့နော်နောက်တစ်ခုကကျတော့ dual multi home ပေါ့ဒီ ISP နှစ်ခုယူပြီးတော့ ISP တစ်ခုချင်းကျွန်တော် redundant link နေနဲ့ဒီ load balancing mode တွေနဲ့သုံးလိုက်တာဒါ dual multi home ပေါ့ပါနော်ကျွန်တော်ဒါကတော့ကိုယ့်ရဲ့ budget ပေါ်မူတည်ပြီးတော့ဒီ design တွေကိုကျွန်တော်ရွေးချယ်အသုံးပြုတယ် ISP နဲ့ကိုယ့်ရဲ့ organization နဲ့ချိတ်ဆက်ပြီးတော့ BGP protocol တွေကိုအသုံးပြုပြီးတော့ချိတ်ဆက်လို့ရမှာဖြစ်ပါတယ်နော် AS နံပါတ်ကြီးBGP ကိုကျွန်တော်ကဒီအဓိက BGP ကကျတော့ routing protocol ရေလို့ပြောလို့မရဘူးသူကပြောမှဆိုရင် application တစ်ခုလို့ကျွန်တော်ပြောလို့ရတယ် BGP ကသူက TCP ဒီ port number 179ကိုအသုံးပြုပြီးတော့ဒီကြောင်းတယောက် routing protocol ကိုချိတ်ဆက်ကြတာပဲဖြစ်ပါတယ်နော်အဲ့တော့နံပါတ်တစ်ပိုင်းစီမှာBGP ကကျတော့သူ့ update message တွေကိုအသုံးပြုပြီးတော့ exchange information เนาะပြောမှဆိုရင် routing protocol ထဲမှာပဲဒီ update message ကိုအသုံးပြုပြီးတော့ routing information တွေတစ်ခုနဲ့တစ်ခုဖလှယ်ကြတာဖြစ်ပါတယ်ဒီဖလှယ်တဲ့အခါမှာလည်းကျွန်တော်ကဒီ prefix LAN တွေပေါ့နော်အဓိက prefix ပုံမူတည်ပြီးတော့ဒီ information တွေကိုကျွန်တော် path attribute နဲ့ပေါင်းဆက်ပြီးတော့ကျွန်တော် update message တွေကျွန်တော်ရောပို့လို့ကြရလက်ခံကြတာဖြစ်ပါနော် BGP neighbor state ကကျွန်တော်ပုံမှန်အဖြစ် ID ရယ် connect ရယ် add ရယ်ကျွန်တော် open SAN ရယ် open confine ပြီးကျွန်တော် establishing စုစုပေါင်း BGP neighbor state 6ခုရှိရအောင်6ခုမှာကျွန်တော် ID ကဘာလို့ဆိုတော့လဲဆိုတော့ကျွန်တော် BGP သုံးယူခြင်းမရှိသေးအောင်နော်ဒုတိယ state connect ပေါ့ connect ကတော့ကျွန်တော် BGP ကိုသုံးတဲ့အခါမှာစပြီးတော့လုပ်တာပေါ့ listening လုပ်လိုက်တယ်ဟိုဘက်ကကိုရှိကိုဒီဘက်ကနေပြီးတော့ဘာထုတ်လဲပေါ့နော်ပြီးတော့ချင်းဒီကိုယ်တိုင်လည်းစပြီးတော့အလုပ်လုပ်လိုက်တယ် edit state ပေါ့ပြီး open SAN ပေါ့ကိုကပို့လိုက်တယ်ဟိုဘက်ကလည်းပို့တော့လက်ခံလိုက်တယ်အဲ့တော့တယောက်ညှိရချင်းမှာကျွန်တော် BGP protocol ရဲ့ information တွေ communication တွေစစ်ဆေးပြီးတော့တယောက်ဒီ information တွေ play လိုက်တော့ confirm ဖြစ်သွား state နော်ပြီးတော့ချင်းကျွန်တော်တစ်ခုနဲ့တစ်ခုဒီ communication information ကိုင်နေဆိုရင်ကျွန်တော်နေပါဖြစ်သွားပြီးတော့ကျွန်တော် BGP protocol ကိုအသုံးပြုပြီးတော့ဒီ routing နဲ့စပြီးတော့လုပ်သွားမှာဖြစ်ပါတယ်နော်ကျွန်တော် BGP ကို communication လုပ်ချင်တယ်ဆိုလို့ရှိရင်ပုံမှန်တိုင်းပေါ့ ENGRP တို့ RIP တို့ OSPF တို့လုံးနေကြပုံစံတိုင်းပဲ router BGP ပြီးနောက်ကကို AS နံပါတ်ပေါ့ကိုအသုံးပြုနေတဲ့ AS နံပါတ်ကိုကျွန်တော်အသုံးပြုလို့ရပါတယ်ပြောလို့ရှိရင်ကိုက BGP ကကြောင့်ကျွန်တော်ကဒီ neighbor automat ကိုကျွန်တော်ကဒီ neighbor ဆိုတဲ့ command ကိုသုံးပြီးတော့တစ်ခါနဲ့တစ်ခါကိုကျွန်တော် neighbor relationship ကိုစပြီးတော့တိစောက်ပေးရပါတယ်အဲ့တော့ neighbor မှာလေကျွန်တော် IP address ပေါ့တစ်ဖက်ကဒီ router ရဲ့ IP address ကိုဖြည့်ပြီးတစ်ဖက်ကဒီ router ကသုံးလာတဲ့ AS နံပါတ်ကိုကိုယ့်ရဲ့ router မှာကြီးညာပေးရမှာဖြစ်ပါနော်ပြီးတော့လို့ရှိရင်ကိုကဒီ BGP protocol တွေမှာထည့်ပြီးသုံးနေတဲ့ network တွေကိုကျွန်တော်ဒီ network command နဲ့ကြီးညာပေးအောင်နော်နောက်က set number ကိုလည်းကျွန်တော်ထည့်ပေးရမှာverification လုပ်မယ်ဆိုတော့ကျွန်တော်ဒီ TCP brief ကိုတစ်ဖက်နဲ့တစ်ဖက်ကျွန်တော် neighbor reachability ရှိလား information တွေ send ရစီစတဲ့ဟာကျွန်တော်စစ်ဆေးလို့ရတယ်ပြီး BGP ကိုလည်းကျွန်တော်သုံးထားတဲ့ BGP နဲ့ဒီ neighbor ကိုကျွန်တော်စစ်ဆေးကြည့်လို့ရတယ်ဟုတ်လဲ show BGP summary command ကိုသုံးပြီးတော့လည်းကျွန်တော် summarize ကြည့်လို့ရမယ်ပြီး routing table တွေကျွန်တော်စစ်ကြည့်လို့ရမယ်နော်အကယ်၍ကိုကဒီ neighbor တစ်ဖက်က neighbor နဲ့ကျွန်တော်က BGP protocol နဲ့အလုပ်လုပ်ချင်လို့ဆိုလို့ရှိရင်ကျွန်တော်ကဒီ router ထဲမှာ shutdown ချတော့ရပါဘူး neighbor နဲ့ဒီဟိုဘက်ကတစ်ဖက်ကကိုယ့် neighbor IP address ကိုထည့်ပြီး shutdown လို့ကျွန်တော်ပြောလိုက်လို့ရှိရင်ဒါဆိုရင် BGP protocol neighbor ကြောင်းတော့ neighbor မဖြစ်တော့ဘူးနော် BGP protocol ကိုကျွန်တော်လုံးလို့ပဲ shutdown ချလို့ရပါတယ်နော်ကျွန်တော်ဒါတော့ပြောမှဆိုရင် BGP protocol ကိုရေဘူးကကျွန်တော်အခြေခံအနေနဲ့ chat လက်တွေမိတ်ဆက်ပေးတော့ပဲဖြစ်ပါနော်အားလုံးကျေးဇူးတင်ပါတယ်